ကမ္ဘာတဝန်းမှာကိုဗစ် -19 ကရောဂါဖြစ်ပွားခဲ့တဲ့2020ခုနှစ်အတွင်းသတင်းလွတ်လပ်ခွင့်တွေကျဆင်းခဲ့ပြီးတရုတ်နိုင်ငံကတော့ဒီမီဒီယာတွေကိုဖိနှိပ်တဲ့နေရာမှာအဆိုးဝါးဆုံးနိုင်ငံဖြစ်ခဲ့ပါတယ်။ VOA သတင်းတောက် Jessica Jarrett သတင်းပေးပို့ထားတာကိုကိုရန်နိုင်ကပြောပြပါလိမ့်မယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကရောဂါနဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုပိတ်ထား blogger တွေကိုဖမ်းဆီးထောင်ချတာနိုင်ငံသားသတင်းတောက်တွေကိုကန့်သတ်တာနဲ့ဟောင်ကောင်မှာအမျိုးသားလုံခြုံရေးဥပဒေကိုပြဋ္ဌာန်းပြီးတော့ဖမ်းဆီးတာတွေလုပ်ခဲ့တဲ့အတွက်တရုတ်နိုင်ငံဟာ2020ခုနှစ်အတွင်းမီဒီယာတွေကိုဖိနှိပ်မှုအဆိုးအဝါဆုံးနိုင်ငံအဖြစ်ရပ်တည်ခဲ့ပါတယ်။ I think the pandemic has overshadowed what I think is the most disturbing ကျွန်တော်အမြင်အရအခုနှစ်တွင်စိတ်နှောက်ယှက်ဖြစ်စရာအကောင်းဆုံးလို့ဆိုရမယ်ဟောင်ကောင်ကအခြေအနေတွေကိုကပ်ရောဂါကဖုံးသွားပါတယ်။ဘာကြောင့်လဲဆိုတော့ဒါကသတင်းလွတ်လပ်ခွင့်ကိုအခြေခံတန်ဖိုးအဖြစ်လေးစားတဲ့ liberal လူမှုအတိုင်းအဝိုင်းနဲ့သတင်းမီဒီယာဆိုတာကိုအစိုးရရဲ့သတင်းထုတ်ပြန်ရေးအဖွဲ့လို့နားလည်ထားတဲ့အာဏာရှင်ပုံစံတဲ့အဖွဲ့အစည်းအကြားပိုပြီးကြီးမားတဲ့ရုံးကံမှုဖြစ်တယ်ဆိုတာကိုပြသတဲ့ဥပမာတရားဖြစ်တယ်လို့ထင်ပါတယ်တရုတ်ဆိုရကပြည်တွင်းနဲ့နိုင်ငံသားသတင်းတောက်တွေကိုပြည်ဝင်ခွင့်ဗီဇာမပေးဘဲဆိုင်းငံ့တာတွေနဲ့ခွင့်ပြုချက်မပေးဘဲကန့်သတ်မှုတွေလုပ်ပြီးနိုင်ငံတကာသတင်းမီဒီယာဖော်ပြမှုတွေကိုထိန်းချုပ်ခဲ့ပါတယ်နိုင်ငံသားသတင်းတောက် Billboard Dolls နဲ့နောက်ထပ် Australia သတင်းတောက်တူကိုရဲကစစ်ဆေးမေးမြန်းခဲ့ပြီးတဲ့နောက်မှာ Billboard Dolls ကိုလည်းဘေကျင်းမြို့ကနေအများလုံးထွက်သွားဖို့ပြောခဲ့ပါတယ်ဒီသမားတဲမှာတော့ဟောင်ကောင်ကအယ်ဘော်နေစင်သတင်းစာထုတ်ဝေသူဂျီမီလိုက်ပါဝဲဘလူးဘတ်နဲ့နယူးယောက်တိုင်းသတင်းစာတွေအတွက်အလုံးလုံးနေတဲ့တရုတ်နိုင်ငံသားအတော်များများကိုလည်းဖမ်းဆီးခဲ့ပါတယ်။ The extension of Chinese law in particular the national security law in Hong Kong တရုတ်ဥပဒေတွေကိုတိုးချဲ့လိုက်တာအထူးသဖြင့်ဟောင်ကောင်ကအမျိုးသားလူကြုံရေးဥပဒေကသတင်းလွတ်လပ်ခွင့်ကိုဖိနှိပ်တာတွေအကြီးအကျယ်ဖြစ်စေခဲ့တာပါ။ဒါနဲ့ပတ်သက်ပြီးကျွန်တော်တို့အနေနဲ့အထူးပဲစိုးရိမ်မိပါတယ်။ဘာကြောင့်လဲဆိုတော့ဒါကအခုလက်တလောကာလအတွင်းအရှင်းဆုံးဥပမာတွေကတစ်ခုဖြစ်ပါတယ်နှစ်ပေါင်းများစွာသတင်းလွတ်လပ်ခွင့်ရှိခဲ့တဲ့လူအဖွဲ့အစည်းတစ်ခုဟာသူတို့ရဲ့မျက်စိရှိမှတွေပြောရရင်တကဘာလုံးရဲ့မျက်စိရှိမှတွေပဲအဲ့ဒီလွတ်လပ်ခွင့်တွေဖယ်ရှားခံလိုက်ရတာပါတရုတ်နိုင်ငံကတော့သူတို့အခုလိုလှုပ်တာဟာတရုတ်အစိုးရသတင်းမီဒီယာတွေကသတင်းတောက်တွေကိုအမေရိကန်ဘက်ကဗီဇာကန့်သတ်မှုတွေလှုပ်တာကြောင့်ဖြစ်တယ်ဆိုပြီးတော့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရတာပြောပါတယ်美方一方面标榜新闻自由另一方面American ကတစ်ဖက်မှာသတင်းလွတ်လပ်ခွင့်ရှိတယ်ဆိုပြီးကြွားနေပြီးတော့တခြားတစ်ဖက်မှာလည်း American ကနေသတင်းပေးပို့နေတဲ့တရုတ်သတင်းထောက်တွေကိုနှောက်ယှက်တားဆီးတာတွေကြောင့်ဒါဟာသတင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးအပြောတစ်မျိုးအလုပ်တစ်မျိုးဖြစ်နေပါတယ် American ဆိုရကတော့တရုတ်သတင်းမီဒီယာတွေဟာပြည်ပအစိုးရပိုင်းလုပ်ငန်းများဖြစ်တယ်လို့ပြောလိုက်ပြီးတော့တရုတ်ဆိုရကနိုင်ငံသားသတင်းထောက်ဒီပေါ်မှာပြုမှုဆက်ဆံတာကိုတုံ့ပြန်တဲ့အနေနဲ့ပြည်ဝင်ခွင့်ဗီဇာကန့်သတ်မှုတွေလုပ်တာဖြစ်တယ်ဆိုပြီးတော့ American နိုင်ငံသားရေးဝန်ကြီး Mike Pompeo ကပြောပါတယ် Regret China's decision today to further foreclose the world's ability. တရင်လူလောက်ခွင့်နဲ့ပတ်သက်ပြီးတရုတ်နိုင်ငံဘက်ကဒီကနေ့မှနောက်ထပ်တားဆီးပိတ်ပင်လိုက်တဲ့အပေါ်ကျွန်တော်အနေနဲ့ဝမ်းနည်းမိပါတယ်။ပွန်ပွန်လင်းလင်းပြောရရင်တရင်လူလောက်ခွင့်ကတရုတ်ပြည်သူတွေအတွက်လည်းအမှန်တကယ်ကောင်းမှာဖြစ်တယ်လို့အခုလိုတကဘာလုံးအတိုင်းအတာနဲ့စိန်ခေါ်မှုအကြီးအကျယ်ရင်ဆိုင်နေရချိန်မှာတရင်ချက်လက်တွေပိုးပြီးပြည့်ပြည့်စုံစုံနဲ့ပိုးပြီးတော့ပွန်လင်းမြင်သာမှုရှိတဲ့အတွက်လူအသက်တွေကိုလည်းကယ်တင်နိုင်မှာဖြစ်ပါတယ်။တရုတ်နိုင်ငံဟာအစိုးရအနာဘိုင်းတွေကိုဝေဖန်တဲ့သူတွေနဲ့ဝီဂါမွတ်စလင်တွေလိုလူနည်းစုဝင်တွေအပေါ်မှာလူခွေချိုးဖောက်တာတွေနဲ့ပတ်သက်ပြီးသတင်းဖော်ပြခဲ့တဲ့သူတွေကိုဖမ်းဆီးတယ်ဆိုတဲ့မှတ်တမ်းတွေရှိခဲ့ပါတယ်။သတင်းလွတ်လပ်ခွင့်ကိုစောင့်ကြည့်နေတဲ့သတင်းသမားများကောက်ဆောင်ချောက်ရဲ့အဖွဲ့ CPJ ရဲ့အဆိုအရတော့တရုတ်နိုင်ငံဟာ2020ခုနှစ်အတွင်းမှာသတင်းသမား48ယောက်ကိုဖမ်းဆီးထောင်ချပြီးတော့ကမ္ဘာမှာသတင်းသမားတွေကိုအများဆုံးဖမ်းဆီးထောင်ချတဲ့နိုင်ငံဖြစ်တယ်လို့ CPJ ညွှန်ကြားရေးမှူး Courtney Reddish ကပြောပါတယ် This year what we saw is that the reporting on COVID-19 and the pandemic ခုနှစ်မှာကျမတို့တွေ့ခဲ့ရတာကတော့ COVID-19 ကပ်ရောဂါနဲ့ပတ်သက်ပြီးအစိုးရရဲ့တုံ့ပြန်ပုံရောကပ်ရောဂါတည်ရှိမှုနဲ့ပတ်သက်ပြီးရောသတင်းပေးပို့တဲ့သတင်းသမားတွေဟာတရုတ်နိုင်ငံမှာထောင်ချခံခဲ့ရပါတယ်။ဒါပြင်နိုင်ငံသားသတင်းထောက်တွေဆိုရင်လည်းတရုတ်နိုင်ငံကနေနှင်ထုတ်ခံခဲ့ရပါတယ်။2020ခုနှစ်အတွင်းမှာယုံကြည်စိတ်ချရတဲ့သတင်းတွေရဖို့အတွက်ဆိုရင်လွတ်လပ်တဲ့သတင်းတွေဟာအရင်ထက်ပိုပြီးတော့အရေးပါလာပုံရပြီးတော့သတင်းမီဒီယာတွေပေါ်မှာတရုတ်နိုင်ငံရဲ့ဖိနှိပ်မှုတွေကတော့စိုးရိမ်စရာအခြေအနေတစ်ခုဖြစ်လာနေတယ်လို့ပြောညင်သူတွေကယူဆနေကြပါတယ်ခင်ဗျာ။ကျွန်တော်ရန်နိုင်ပါ။